ပြောနေရရင်အလုံးပြုတ်ဘူးသူကပူလိုက်မှာကိုလေးတာဟမ်ပုစံတိတ်မသုံးဖို့ပဲပြောတယ်ညာပတ်စံအသိမသုံးဖို့ပဲပြောတယ်။ဟုတ်ကဲ့တခြားအသိမပြောဘီတာနဲ့ပတ်စံပုံမပြောဘူး။ပြောရင်တောက်ပိတ်မိသွားမှာဆိုတော့နောက်တော့ပတ်စံအသိမသုံးဖို့ပဲပြောတယ်။ပတ်စံရန်သုံးရင်တို့ဘဝမှာတံမိုးရှိရှိလမ်းမလျှောက်နိုင်တော့ထင်တာပဲနော်။ရှိ ਉ နော်။ရှိ ਉ ။သိမရှိဘူး။အခုတခြားနဲ့နေနေတာ။နေနေတခြားနဲ့ဆိုမျိုးတိုက်ရင်စီ။ကျောင်းကျောင်းကတော့တိုက်ရင်သတ်သတ်နေတာ။ကွာသမားနားထောင်နေတာတခြားနဲ့အေးကွာသမားနားထောင်တော့အခုလာဆိုအခုလာရယ်နော်အခုလာဆိုနောက်တစ်နာရီလောက်နေရောက်တယ်ရောက်တော့ရောက်သွားတယ်မပြစ်ဘူးလိမ့်ပါတို့ကားဖားတွေကအေးစေးပဲသဘောနဲ့လည်းအေးစေးပဲသူကလိမ့်ပါရယ်ဟင်သူကပူလိမ့်ပါကိုလေးတာဟမ်ညောင်းလို့ပါသူကအဲပျော့ပျော့ပျော့နေရရင်အလုံးပြည့်ဘူးမပြောရမှာနော်ကိုယ်တော်ဒီသက်ရွယ်ဒီစ조사နေရတာအဲသူတို့လည်းလေးလာမှ조사မှာပဲဟောဒါတော့ပြောဇွဲရှိအောင်ဟောတော့စောစောအေးရထားစောစောဘယ်ရလဲစောစောဂီတာဒီပေါ့ငေါတနေ့တနေ့ကို practice များများလုပ်ရမယ်လို့အခုမှပြောတာလမ်းရှောင်းလမ်းရှောင်းဆိုတော့ပါတယ်လမ်းရှောင်းအောင်ကျမ်းမာလေးလုပ်ရမယ်နော်အဲ့လိုဖြည့်စည်းစူးစမ်းရတော့မဟုတ်ပါဘူးဒါ music လုပ်နေရဆိုတော့ဟိုလွတ်လပ်လပ်လပ်ပဲလေခုကဟိုအကယ်ဒမီ of rock ခွင့်ထားရဆိုတော့အကြောင်းဟို music ကို education လို့ရောအခုတချင်းတွေပါလုပ်တယ်ဆိုလို့ရှိရင်လည်းတချင်းကြီးတာတီးတာဆိုတာရော music ကို performance ဆိုမျိုးရောပေါ့နော် performing ဘက်ကရောတချင်းကြီးတဲ့ဘက်ကရော teaching ဘက်ကရောအဲ့လိုမျိုးဆိုတော့အဲ့လိုမျိုးစူးစမ်းရဟိုမရှိပါဘူးစူးစမ်းရတော့စူးစမ်းတာပေါ့နော်ဒါပေမဲ့အဲ့လိုပင်မန်းနေတော့မရှိပါဘူးကိုကြိုက်တာကိုချစ်တာကိုလုပ်ရတယ်ဆိုတော့လေတဲ့ရလောကစင်ကြတော့နီးနေကွာတဲ့ချင်တီမမောသုံးပန်တက်မလို့ခုပြောတာနှစ်ဦးရှိရဲ့ဒါပေမဲ့ကိုယ့်အကူကြဘယ်လုံးနိုင်လဲဒါနဲ့ပုံကြစိတ်တွေမဟုတ်ဘူးကိုယ့်အကူမလုံးနိုင်ဘူးဒါပေမဲ့ခက်ခဲနေတာတကူကကြားပေါက်နဲ့ကသိပ်ဘူးလို့သုံးတော့တယ်မှာမအားဆုံးပြေးလည်းမအားပါဘူးပြေးရတော့ကူကအားအားဆုံးကူကအတီးကျင်ဆုံးအဲ3ယောက်ဆိုရင်တော့3ယောက်မျှပြီးပင်ပန်းရတာပေါ့နော်6ယောက်တည်း one man show လုပ်မယ်ဆိုရင်တော့ကူကလူပင်ပန်းတာတဲ့စိတ်ပင်ပန်းတာသိမခံကြဘူးဒါကြောင့်နည်းရှောင်းတိန်3ယောက်3ယောက်ချစမ်းကူတီးရတာအဲကြားပေါ်ရေးတာကြားပေါ်ရေးအဖေကိုပေးတာအဲ့ဒါကိုသမီးကလူတီးရကိုယ်တို့ဒီစင်နေဆိုတော့ဒီဆိုရင်ဒီတော့ဘာလို့ mixing ဆိုရင်15နဲ့ထွက်မယ်လေဖေးတိုင်းကြတာဘယ်ဟာလူဆိုတော့ကို့အလုပ်ကိုဘယ်တော့မှတီးရတော့ဆိုလို့မကြိုက်တော့ဟာကို့ဘာကိုစိတ်တိုင်းကြတာလို့မပြောရဲဘူးဟိုကောင်းမဲ့တင်တော့လောက်တာပဲဒါပေမဲ့လောက်ပြီးရင်ဘယ်တော့မှချိန်တတ်တာမရှိဘူးနေနေဒီ pressure များအောင်နော်ခုလိုကြောက်ခုလိုခွေကြောက်ခုလိုကြိုက်သလိုလုပ်တာအောင်နော်အဲကြိုက်သလိုတည်းရယ်ကိုကြိုက်ရင်ကိုပြီးအောင်နော်အဲ့လိုမျိုးလုပ်တာပြပြကြတော့နေနေဒီ pressure များတယ်ပြီးတော့ဟို emperor နဲ့တည်းရယ်အကုန်လုံး emperor နဲ့တည်းပြဟုတ်လေအမေငါဘုဒ္ဓကတော့ခလီလို့ဖြစ်နေအောင်နော်တည်းရတော့ mature တော့တိတ်မဖြစ်ဘူးဒါပေမဲ့ခုတော့အကောင်းဆုံးစူးစမ်းထားပါတယ်အမေတော့ဆယ်ဖို့လုပ်တာအဲ့ November 15ရက်တော့ကျင်လုံးတော့ကြောက်ဖို့တည်းနဲ့ထုတ်တာကတော့ဒီလက်ဆောင်တဲ့ရနေတိုက်လို့တည့်ရတယ်အဲ့ဒါ25နှစ်ပြည့်တာနိုဘယ်မှာ15 3ယောက်လုံးအားပေးလို့3ငါကျေးဇူးတင်တယ်အာခုကတော့ဟို Academy of Rock ကောပေါ့နော်ကျောင်းမှာစာသနာရောကျောင်းလေးဖွင့်ထားတာ Music Education လို့ရောအချင်းရေးတာရောကြည့်ရအောင်ဆိုတာရောအဲ့လိုမျိုးအများလောက်ခွင့်ရသွားခြင်းပါတယ်လို့